ဘောလုံးဝါသနာရှင်များအားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel လေးကပြန်လည်ပြီးကြိုဆိုလိုက်ပါတယ်လက်ရှိမှာတော့ Manchester United အသင်းနဲ့တိုက်စစ်မှုရော်နယ်ဒိုရဲ့အနာဂတ်ကအဖူးတည်တည်ဖြစ်လာခဲ့ပါပြီပြီးခဲ့တဲ့ရက်ပိုင်းကစလို့ PS Morgan နဲ့လုတ်ခဲ့တဲ့အမေးပြေတွေမှာရော်နယ်ဒိုကိုယ်တိုင်သူ့ရဲ့ခန်းစားချက်တွေဖွင့်ရခဲ့ရပါအသင်းရဲ့နေပြအဖို့ဝင်ဒီအပါအဝင်ထိပ်ပိုင်းပုံကူတွေကသူ့ကိုအသင်းကနေထွက်ခွာဖို့ဖိအားပေးခဲ့တယ်လို့ဆိုပါတယ်ဒါကြောင့်လေရော်နယ်ဒိုတွေနဲ့အသင်းအတွက်အကောင်းဆုံးပေးဆက်ဖို့အကြိုးစားနေချိန်မှာတစ္ဆာဖောက်ခံရတယ်ဆိုတဲ့ခန်းစားချက်ရှိနေခဲ့ရပါ United အသင်းဘက်ကကြည့်ရင်လည်းခွင့်ပြုချက်တစ်စုံတစ်ရာခွင့်မတောင်းမဲနဲ့အင်တာဗျူးလုပ်ခဲ့တဲ့ရော်နယ်ဒိုကိုချိန်မနိုင်ခင်မြတ်ဖြစ်ခဲ့ပါတယ်။ထွက်ပေါ်လာတဲ့တင်းနေရတော့လီဗျာပြည်သူအဲရတန်နဲ့အတူရစ်ချတ်အာနိုတို့တွေ့ဆုံခဲ့ကြပြီးရော်နယ်ဒိုကိုထုတ်ပယ်ဖို့ဆုံးဖြတ်ခဲ့တယ်လို့သိရပါတယ်။ဒါပေမဲ့လည်းဒီတင်းကအသင်းဘက်ကတရားဝင်ထုတ်ပြန်တာမျိုးမဟုတ်ဘဲနဲ့ကောလာဟာလာအနေထားပဲရှိသေးတာပါ။ဒေဂျာလာတစ်ခုကတော့ရော်နယ်ဒိုနဲ့ယူနိုက်တက်အသင်းတို့ရဲ့ဂျာမာအဖို့တတီကတော့ပူဖြစ်လာခဲ့ပြီဆိုတာပါပဲ။တစ်ဆက်တည်းမှာလန်ဒန်ဘက်ကထွက်ပေါ်လာတဲ့တင်းအချို့မှာတော့ရော်နယ်ဒိုနဲ့ချယ်ဆီအသင်းရဲ့ဇာတ်လမ်းတွေပြန်ပေါ်ပေါက်လာပါတယ်။ချက်စီတင်ကယူနိုက်တက်စစ်မှုခရစ်စတီယိုရော်နယ်ဒိုကိုလာမယ့်ဇန်နဝါရီမှာခေါ်ယူဖို့ကြိုးစားနေတယ်လို့ဆိုထားပါတယ်။ပြီးခဲ့တဲ့ဇီဝမာကရေကရော်နယ်ဒိုကိုခေါ်ယူဖို့ကြိုးစားခဲ့ပူပြီးတော့မှအချောင်းမြင့်မြင့်ဆောင်မအောင်မြင်ခဲ့ပါဘူး။အသင်းပါရှင်ပိုလီကိုယ်တိုင်ရော်နယ်ဒိုကိုအလွန်နှက်သက်သူဖြစ်တာကြောင့်ရော်နယ်ဒိုကိုလန်ဒန်မှာအပြောင်းအလဲဆီနဲ့မြင်တွေ့ရတော့မလားဆိုတာကစိတ်ဝင်စားစရာဖြစ်လာပါပြီ။ဟုတ်ကဲ့ပါနားဆင်အားပေးကြတဲ့ဘောလုံးဝါသနာရှင်များအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။